ဆိုတော့ဘာလုပ်ရမလဲ step by step လေးပြောပြပါဆိုလို့ရှင်တော့ number 1 check ကတော့ကျွန်တော် page ကိုစဖွင့်ပါပေါ့လေကိုယ် like ဆက်ကျွန်တော်က copywriter ပါဒါကိုစပြီးတော့လေ့လာနေရတစ်နှစ်ကျော်ပါပြီ agency မှာတကယ်လို့လုပ်တာတော့9လ6လလောက်ပဲရှိပါသေးတယ်ဒါပေမဲ့ brand အကြီးကြီးရဲ့အတွက်တော့ရေးပြီးနေရပါပြီကျွန်တော် personal brand တစ်ခုတည်ဆောက်ချင်လို့ပါလူတွေကျွန်တော်ကိုသတိထားမိလာအောင်ရှုံးလာအောင်ပြီးတော့ content writing ပဲလိုအပ်လာပြီဆိုလို့ရှိရင်ကျွန်တော်ကိုမြင်လာအောင်ဘယ်လိုလုပ်ရမလဲသိချင်ပါတယ်ကိုတဲ့ personal account ကနေဘယ်ကနေဘယ်လိုစလုပ်ရမလဲဆိုတာဘာမှမသိပါဘူးအဲ့တဲ့ဘာလုပ်ပါဆိုတော့လေတဆင့်ချင်းပြပေးပါဦးကိုယ် like ဆက်ကြည့်လို့တင်ပါတယ်ဆိုတော့ဘာလုပ်ရမလဲ step by step လေးပြောပေးပါဆိုလို့ရှင်တော့ number 1 check ကတော့ကျွန်တော် page ကိုစဖွင့်ပါပေါ့လေဒီမှာရေးထားတာကဘာရေးထားလဲဆိုတော့ personal account ကနေပြီးတော့ဘယ်ကနေဘယ်လိုစလုပ်ရမလဲဆိုတာဘာမှမသိပါဘူးကိုတဲ့ဆိုတော့ကျွန်တော်အနေနဲ့အကြံပေးချင်တာက personal account ကနေပြီးဘာလုပ်ပါလဲဟုတ်တယ်မကျွန်တော် personal brand တကယ်ချမယ်ဟေးကျုံးမယ်ဟေးဆွဲမယ်ဟေးဆိုလို့ရှိရင်တော့ကောင်းတာက page စာဖွင့်လိုက်အဲ့တော့ page ဖွင့်တော့မှပဲလေကျွန်တော်တို့ Facebook ကနေပြီးတော့ဒီကိုရဲ့personal branding အတွက်ကိုအစီအပြေနိုင်တဲ့ကျွန်တော်တို့ဘယ်လောက်ထိ reach ဖြစ်မှာလဲဘယ်လောက်ထိ engagement ပါရညာတွေတာကာတွေပေါ့လေเนาะအဲ့ဟာနဲ့ကျွန်တော်ပို့ပြီးတော့အစီအပြေနဲ့ကျွန်တော်တို့လုပ်လို့ရမှာပါအဲ့တော့ number 1ကတော့ page ဖွင့်ပါnumber 2ကတော့စရေးပါပေါ့လေเนาะအဲ့တော့ကိုကcontent writer ကို content writing အတွက်ကိုပဲကျွန်တော်ဥတည်ချင်တယ်ဆိုလို့ရှိရင်တော့အဲ့ဒီ content writing နဲ့ပတ်သက်တဲ့ကို learning လုပ်လာခဲ့တဲ့ကိုရဲ့ learning path တစ်ခုလုံးကျွန်တော်ရှိပါမယ်ပြောမှဆိုလို့ရှိရင်ကျွန်တော်အရင်တော့ဒီ LSKI page မှာ marketing တွေကျွန်တော်ရေးခဲ့တယ်ပေါ့နော်ကျွန်တော် marketing အကြောင်းတွေကျွန်တော် content အကြောင်းတွေကျွန်တော် media buying အကြောင်းတွေကျွန်တော် marketing strategy အကြောင်းတွေစားတဲ့ branding တွေ keyword တွေ influencer marketing တွေစားတဲ့ဟာကြောင့်အကုန်လုံးရေးလာတာအဲ့တော့ကျွန်တော်ဒီအရင်တော့ marketer တယောက်မို့လို့အခုလည်း marketer ပါပဲအခုတော့အရင်တော့ marketer ဖြစ်နေပြီးတော့အခုလည်း marketer မဟုတ်တော့ဘူးတော့မဟုတ်ဘူးပေါ့နော်ကျွန်တော်လည်းအခုလည်း marketer ပဲဒါပေမဲ့ကျွန်တော်ရဲ့အခု live face ကဘယ်အောင်နေလဲဆိုတော့ကျတော့ဒီ startup business တစ်ခုကိုကျွန်တော် run နေတဲ့ live face ရောက်တာဖြစ်တဲ့အလျောက်ကျွန်တော်ဒီ startup မှာကြုံနေရတဲ့အခက် challenge တွေနဲ့အဲ့ဒီ challenge တွေကိုကျွန်တော်အနေနဲ့ဘယ်လိုမျိုးထိတ်အောင်လုပ်နေလဲဆိုတဲ့ဟာမျိုးကိုကျွန်တော် content အနေနဲ့ရေးပါတယ်expertise တယောက်အနေနဲ့မဟုတ်နေဘူးဆိုရင်တော့ still fine တင်မလားဘယ်လိုမျိုးကြီးကိုကဒီနေရာမှာလုံးဝဆရာကြီးလုံးဝရှစ်ကျွမ်းတယ်ဆိုတော့အခြေအနေမျိုးဖြစ်ချင်တယ်မလိုပါဘူးကျွန်တော်အနေနဲ့မြင်တာပေါ့လေဘာလို့လဲဆိုတော့ I mean nobody is born perfect တင်မလားဆိုတော့ဘယ်သူမှဒီဟာကြီးကိုgenius level ကြီးနဲ့မွေးလာလည်းမဟုတ်ဘူးဆိုတော့ကြတော့ကိုယ့်အနေနဲ့ကကိုယ့်ရဲ့ learning path တစ်ခုလုံးကိုဒီကိုယ့်ရဲ့ Facebook page ပြီးလို့ရှိရင်အခုနောက်ပိုင်းကျွန်တော်ကဘာထက်ချက်လာလဲဆိုတော့ကျွန်တော်ဒီမှာဒီအပေါ်နားလေးမှာသိထားမိလားမသိကျွန်တော် Facebook, YouTube, TikTok, LinkedIn, Apple Podcasts, Google Podcasts, Spotify, Anchor channel 8ခုနဲ့ကျွန်တော်ရဲ့ content တွေကျွန်တော်ဖြန့်နေရပါတော့ဆိုတော့ကိုထောက်အောင်သိလဲဖြစ်စေချင်တာကဗီဒီယိုရိုက်တဲ့ပုံစံမျိုးနဲ့လုံးနိုင်တယ်ဆိုလို့ရှိရင်တော့ဗီဒီယိုပါရိုက်ပါအဲ့ဒါကကျွန်တော် TikTok ရမယ် YouTube ရနိုင်ပါတယ်စာကြီးပဲရေးမယ်ဆိုလို့ရှိရင်လည်းကျွန်တော် Facebook or at least LinkedIn တစ်ခုလောက်တော့ကျွန်တော်ဆက်ပြီးတော့သွားပါအဲ့တော့အဲ့ချိန်မှာတော်တော်များများရဲ့ဘယ်လိုခေါ်မလဲအကြီးဆုံး challenge ပေါ့နော်အကြီးဆုံး challenge ကကျွန်မအဲ့လောက်ကြီးအများကြီးပြရလည်းမဟုတ်ဘူးရေးရမှာကြောက်တယ်ရေးရမှာမရေးချင်ဘူးမလုပ်ချင်ဘူး content မထွက်ချင်ဘူးဆိုတဲ့ဟာမျိုးတွေကျွန်တော်ဒီကပြောချင်တာကဆောစောကကျွန်တော် target 3ခုပြောခဲ့တယ်ဟုတ်ကိုအောက်က junior တွေရှိရယ်ကိုနဲ့ dan to peer တွေရှိရယ်ကိုရဲ့ senior တွေရှိရယ်အဲ့တော့ကိုကရေးနေတာကကို senior တွေအတွက်ကိုလည်းမဟုတ်ဘူးကိုရဲ့ peer အတွက်ကိုလည်းမဟုတ်ဘဲနဲ့ကျွန်တော်ဒီ LSKI ကိုစောက်ခဲ့တဲ့ရည်ရွယ်ချက်တစ်ခုတည်းကကျွန်တော်ရဲ့ junior တွေနောက်တက်လာမယ့် marketer တွေအကုန်လုံးကကျွန်တော်လိုမျိုး challenge တွေကြုံနေခဲ့တယ်ဆိုရင်တဲ့မှာကျွန်တော်လို3လလောက်ကိုအချိန်ယူပြီးတော့အဖြေရှာတဲ့ဟာကနှစ်ရက်ထဲနဲ့ကျွန်တော်အဖြေရတယ်ဆိုလို့ရှိရင်ကသူတို့ရဲ့ skill set ကကျွန်တော်ထက်မြန်ကိုပို့ပြီးတော့ grow လာနိုင်ပါတယ်ဆိုတော့ကျွန်တော်ရည်ရွယ်ချက်ကအဲ့ဒါပဲအဲ့တော့ကိုဒီမှာကိုထက်အောင်သွေးတည်လဲဖြစ်စေချင်တာတော့junior တွေကိုဥတီပြီးတော့မှကိုထက်အောင်သွေးကြုံနေရတဲ့ challenge တွေနဲ့အရင်တော့ကြုံခဲ့ရတဲ့ challenge တွေဘယ်လိုမျိုးဖြေရှင်းခဲ့ရလဲဘယ်လိုမျိုး copywriting framework တွေရှိရလဲဆိုရဲအဲ့စားတဲ့ဟာကျွန်တော်ရေးလို့ရတယ်အဲ့ဒါတစ်ချက်